Okay, အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment YouTube Channel ဒုတိယတော့ဆောင်ချင်တဲ့ကနေမိတ်ဆွေတို့ပြန်လဲကျေးဇူးလိုက်ပါတယ်ဒီကနေ့မှာပေါ့နော်ကျွန်တော်မိတ်ဆွေတို့လာပြီးတော့ဒီဂျွန်ဒီပေါ့နော်ဒီ15နေမြန်မာပြည်ချက်ရုပ်ဒီ Telegram မှာ download လာတော့ပါလို့ရှိရမြောက်ဒါတော့ဒီတဲ့တပိုင်းပေါ့နော်အခုကျတော့ကျွန်တော်မိတ်ဆွေတို့လာပြီးတော့ပြောပြပြီးမှာကတော့ဒီ Coca Crown ပုံမှာပေါ့နော်ဂျွန်ဒီအဲ channel မြန်မာပုံမှာရှိတဲ့ဒီ15နေဂျွန်ဒီ down ချင်တယ်ဗျာအဲ့တော့ down ချင်တဲ့နေရာမှာကျတော့ဒီကျွန်တော်အရင်ဖုန်းကြီးဆိုရင်ကျတော့ဒီလောက်ကြီးမရှိဘူးပေါ့နော်အဲဘယ်လိုလဲဆိုတော့အရင်ဖုန်းကြီးမှာကျတော့ကျွန်တော်ဒီကကျတော့အဲဘယ်လိုလဲဆိုတော့အရင်ဖုန်းကြီးမှာအဲဒီ Brando Barlo ဒီ Storica 128 Lock 2 LG မရှိသေးဘူးကျွန်တော်ဖုန်းမှာအခုဆိုရင်ဒါအခုကျွန်တော်စမ်းပြပေးရပေါ့နော်ဒီဖုန်းမှာဆိုရင် RAM 3 နဲ့ဒီအဲ Storica ဒီ32ပဲရှိရပါတော့ဒါ32 GB ပဲရှိတဲ့အတွက်ဒီဟိုပါဘောเนาะဒါတိတ်မရှိဘူးဆိုတော့အနေထားပေါ့เนาะအဲ့တော့ကျွန်တော်ကဒီ SD card ဒီ memory card ဒီထပ်ပြီးတော့ဆိုက်ရတယ်အဲ့တော့ကျွန်တော်ကတောင်းချင်တဲ့စက်ကားဟိုကလည်း 2.4 GB လောက်ရှိနေတယ်အဲ့တော့ကျွန်တော်ကဒီအခုထွက်တဲ့ဒီ Black Panther 2ပေါ့เนาะဒီ Wakanda Forever ဆိုတဲ့ဒီစက်ကားလေးကိုကျွန်တော်တောင်းချင်တာဖြစ်အတွက်လေးနေတယ်လေးနေတာဖြစ်တဲ့ကျွန်တော်က 2.4 GB လောက်ကိုကျွန်တော်အကြည့်ဆွဲချင်တာဖြစ်တဲ့အမရဘူးဆိုတော့ဒီဟိုမနော်အဲဆွဲလို့ရပြီမဲ့ဒီ storage ဘိုင်းမှာမလောက်တာတို့ဘာလို့ကျွန်တော်ရဲ့ဒီဖုန်းမှာကြာဖြစ်နေတယ်အဲ့တော့ကျွန်တော်က SD card ထဲကိုကျွန်တော် down တာကိုကျွန်တော်တန်လိုက်ရွှေ့ချင်တယ်ပေါ့နော်အဲအဲ့ဒီ down လိုက်တာနဲ့ SD card ထဲချက်ချင်းရောက်ပါအောင်ကျွန်တော်လုပ်ချင်တယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ဒီနေ့ multi damage များပို့ကျွန်တော် USB ရှင်းပြပေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်ဒီ channel မြန်မာကိုအာဝတ်ထားမှာတော့ website တခုတည်းရောက်သွားပြီဆိုရင်ဒါမိတ်ဆွေဒီညာဘက်ပုံသားလေးမှာအဆက်တုံးဆက်လေးရှိရမှာဒါလေးတစ်ချက်နေပြလိုက်ပါအဲ့တော့ပြီးရင်ကျွန်ဒီအဲ setting တွေကိုတွားပါမယ်ဒီမှာပေါ့နော် setting ဆိုတာလေးရှိတယ် setting တွေကိုတစ်ချက်တွားလိုက်မယ်အဲ့ထဲရောက်သွားပြီဆိုရင်ကျွန်ဒီအောက်ကိုဆွဲချပြီးတော့ပေါ့နော်ဒီအောက်ကိုဆွဲချပြီးတော့ဒီမှာဆိုရင်ဒီ download ဆိုတာလေးရှိရပေါ့နော်အောက်ကနေတော့ကြောင်းမြောက်ပြီဟာအဲအဲ့လေးတစ်ချက်နေလိုက်ပါအဲ့ဒီနေပြီးတော့ပြီဆိုရင်ဒီ download location ဆိုတာလေးရှိရယ်ပေါ့နော်ဒါ download location ဆိုတာလေးရှိတယ်အဲ့ဒါလေးကိုမိတ်ဆွေတစ်ချက်နေပြလိုက်ပါဒီနေရာမှာဆိုရင်အရှင်းတိုင်းဖြစ်နေပေါ့နော်ဒါအဲ့ဒီအပေါ်မှာရှိရယ်ဆိုရင် 4.28 GB လောက်ပဲကျွန်တော်ရတော့မယ်ကျွန်တော်ရဲ့ phone storage ကတည်းကလည်းရတော့မယ်ဒါပေမဲ့ memory card ထဲမှာကျတော့ 8 GB ကျော်တော့ကျွန်တော်ရနေသေးတယ်အဲ့ကြောင့်မို့လို့ကျွန်တော် 8 GB ထဲပဲကျွန်တော်ဒါလိုက်တွင်းလိုက်မယ်ဒီတက်မှပြန်ကြောင်းလာလို့ဘာလို့ကအဆင်မပြေဘူးပေါ့နော်ဒါအဲကျွန်တော်ဖုန်းထဲမှာကျတော့ပို့ပြီးရလို့ဆရာရှိတဲ့မိတ်ဆွေများဖို့ဒါဆိုရင် SD card ထဲကိုဒါလိုက်ဒီတန်းရွှေ့ချင်တဲ့ဒေါင်းလုဒ်တဲ့ကိစ္စကိုအဲ SD card ထဲကိုထည့်ချင်တဲ့မိတ်ဆွေများဖို့ဒီနီးနားမိတ်ဆွေတို့လုံးပြီးလို့ရတယ်ဒါဆိုအခုကြောက် SD card ကိုကျွန်တော်ယူလိုက်မယ်ပေါ့နော်ပြီးပြီးတော့ကျုပ်ဒီနားနားလေးမှာ DON ဒန်းဆိုတဲ့ဒါလေးတစ်ချက်နဲ့လိုက်ရုံပဲဒါဆိုရင် SD card ထဲရောက်သွားပြီဒေါင်းလုဒ်မှာတ냐 SD card ထဲရောက်သွားမှာပေါ့နော်အဲ့လိုနီးနားလေးပါဒါတော့မိတ်ဆွေမတည်တဲ့မိတ်ဆွေများအတွက်ကျွန်တော်ယူရပြီးရှင်းပြပေးခြင်းဖြစ်ပါတယ်ဒါကတော့လုံးဝကိုမတည်တဲ့မိတ်ဆွေများအတွက်ပေါ့နော်ဒါမှန်ရရင်ဒီနီလန်ကလွယ်ကူတယ်အဲပြီးကြတော့ဒီအခုချက်တဲ့နောက်ဖိုင်ဖုန်းကြီးက128တို့အဲ256 GB တို့တော့မရှိနေဆိုတော့ဒါလွယ်လေးလွယ်ကူပုံနဲ့ကျွန်တော်ဒီ DSL လေးကိုကျော်လို့ရပါတော့ဒါကြီးကြတော့မလိုအပ်ဘူးအဲမတည်တဲ့မိတ်ဆွေများလည်းကျွန်တော်ကြီးရပြီးရှင်းပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်ဒီဗီဒီယိုကိုလိုက်လဲအဆုံးထိကြည့်ရှုပေးတဲ့မိတ်ဆွေများအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်ဒီ YouTube Channel နဲ့ Facebook Page မှာ Follow နဲ့ Subscribe လေးပေးထားပါအောင်ဗျအားလုံးပဲမိင်္ဂလာရှိသောနေ့လေးဖြစ်ပါစေဗျ